ဆိုတာသာဝရဆိုတဲ့အတိုင်းစိတ်နှမ်းတော်ကတော့ဥပွဲအမြဲဆွေးမဲ့ရတယ်သာဝရအမှတ်တရပါပဲအဘလို့လဲဆိုတာလေဟိုတယောက်နဲ့တယောက်ကတိုက်ခိုက်လို့စီလည်းမရှိဘူးလေသမီးကတော့ပြင်မာလဲခင်တယ်ဒါပေမဲ့ဒါကကြတော့ကိုကဂျီဂျီဟက်တစ်ကိုတယောက်ဒီဂျီဂျီဟက်တစ်ဆိုတော့ဟာလေးတခုကိုခန်းစားချက်တခုနဲ့ share မိလိုက်တာပဲရှိတာပါအဲ့လိုမျိုးတနေ့တော့တိုက်ခိုက်ရအောင်လဲလုပ်ငန်းလည်းမတူဘူးစီးပွားလည်းမတူဘူးဘာဖြစ်လို့ဆိုတော့ဟိုကိုရဲ့ဒီပေါ်တော့ပေါ့ဟိုဘယ်လိုပြောမလဲစင်လယ်လေးနဲ့ပတ်ဝန်းကျင်နဲ့ကိုနေစားတာဆိုတဲ့ခါကြတော့အလင်းတို့ကြတော့လေဒီဘိုင်းနေဖြစ်တဲ့ခါကြတော့ဘလို့မှလည်းသွားရှင်လို့လည်းမရဘူးလေမိန်းကလေးအစ်စ်တယောက်နဲ့ဆိုတော့ဒါတိုက်ခိုက်လို့စိမ့်နဲ့တင်လိုက်တာလဲ share လိုက်တာလဲမဟုတ်ဘူးဘာလဲဆိုတော့ဂျီဂျီဟက်တစ်တခုဆိုတော့ကိုကလည်းဂျီဂျီဟက်တစ်ကိုကလည်းအရင် crazy ဖြစ်တဲ့လူဆိုတော့တကယ်ထားရပန်းလို့ပါတော့တကယ် super model တွေရှိပါတယ်ဒါတို့ကအရင်မျိုးမိကအာတစ်ဆိုတာတကယ် crazy ဖြစ်ကြတယ် international ကတကယ် super model တွေဘယ်လို make up look တွေခေစားတယ်ဘယ်လို make up trend တွေခေစားတယ်ဆိုတာဒါတခုရခံစားချက်လေးနဲ့ share လိုက်တာပေါ့နော်ဒါပေမဲ့လည်းဒီလို share လိုက်တဲ့ဟာကိုကခါတိုင်းလဲ main facebook ကအများကြီးလဲဟို friend ကတိတ်မရှိဘူးပေါ့နော်ဒီတိုင်းပဲခါတိုင်း share ရင်လည်း click 20 30ဆိုတော့ကဘာရင်မပါဘူးဒီတိုင်းပဲဟောပါပါတယ်ပေါ့နော်ဘာ GG hashtag တခုတည်းစိတ်ကလေးတခုနဲ့ပဲ share လိုက်တာအဲ့ဒါပေမဲ့နောက်ဆက်တွဲဖြစ်လာတဲ့ဟာကြတော့ကိုကဟိုမနာလိုတဲ့ပုံဖြစ်သွားတယ်ဆိုတော့နောက်ပိုင်းကျတော့ကို share လိုက်တာတခုကအဲဒီလိုမျိုးကို့အတွက်ဒီလိုမျိုးပေါ့နော်ဝေဖန်ခံရတာဖြစ်လာကြတယ်တကယ်လည်းစိတ်မကောင်းအောင်နောက်ဆိုရင်အဲ share လည်းမ share တော့ဘူး Facebook ကလည်းတိတ်ပြီးတော့ရင်းနေတာတွေ့နေကြတယ်မသုံးနိုင်ကြ like ဆိုရင် link ရ like က200 300အမြင်ပို့လည်းမရှိဘူးတယောက်နဲ့တယောက်တကယ်ချင်းနေအချိန်ဆက်မိလို့ရမယ်အာစကားပြောလို့ရမယ်ဒီလောက်ကလေးအနေနဲ့ပဲသုံးပြတာပါအဲ့လိုမျိုးအရန်တွေ့နေကြတဲ့အသုံးပြတာပေါ့တကယ် Facebook ကြတော့ကို new face လေးကြီးရယ်သတင်းလေးကြီးရတယ်ပြီးတော့ဟိုဘယ်လိုပြောမလဲဟိုကိုမသိရဲ့ပေါ့နော်ဒီအကြောင်းအရာလေးတကယ်ဟို sharing လုပ်လို့ရတဲ့ပုံစံမျိုးလေးပဲသုံးပြတာပါဟုတ်တရားကြတော့လည်းဟိုရှဲပုံမှန်တော့တင်သိ share လေး share တာမျိုးအဲ့ဒီမှာကဟို GC hat ဆိုတဲ့ဟာလေးကိုပဲအဲပေါ့နော်ဟို feeling လေးတစ်ခုနဲ့ share မိတာဆိုတော့နောက်ပိုင်းစလို့ရှိရင်လည်းဒါမျိုး share ရင်ဒီလိုဖြစ်တတ်ပါတယ်ဆိုတော့ကိုသိသွားတာပေါ့နော်ဘာလို့လဲကို share လိုက်တဲ့ဟာကလည်းဟိုတယောက်ကိုနှင်နာသွားစေတာမျိုးလည်းမရှိဘူးအာတယောက်ကိုပျက်စီးစေခြင်းနဲ့ရှုံ့ချစေခြင်းဆိုတဲ့ဟာလည်းမရှိဘူးပေါ့နော်အဲ့ဒီတော့ကြောင့်တော့အာဒါတင်းကတော့တောင်းပန်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါကိုကကြတော့ဟိုတယောက်နဲ့တယောက်ဒီပါပါပြပနာမလို့ချစ်လဲမချူမုံလဲမုံအဲ့လိုမျိုးပုံမှန်ပဲအကုန်နေကြရဆိုတဲ့အခါကျတော့အဲဒါလေး share လိုက်တဲ့ဟာတခုကကို့အတွက်အပြစ်ဖြစ်သွားတယ်ဆိုရင်လည်းတောင်းပန်ပါတယ်လို့ဘာဖြစ်လဲဆိုတော့အာလင်းကကျတော့ဒီကိုလည်းတကယ် GC hat ကိုတကယ် crazy ဖြစ်တဲ့ဟိုဘယ်လိုပြောမလဲတကယ်ဟိုပြိဿတယောက်အနေနဲ့ဒါလေးတခုကိုစိတ်ခံစားမှုတခုနဲ့ကိုကရှေ့တန်းတင်လိုက်တာဆိုတော့ဒါလေးကအမှားဖြစ်သွားတယ်ဆိုတော့ဒါဘဝရဲ့သင်ခန်းစာတွေပါပဲလို့ပြောချင်ပါတယ်ဟုတ်